စစ်ကောင်စီကမတရားဖျန်းစီးထားတဲ့နိုင်ငံရေးအကျဉ်းသားတွေကိုဒီနေ့ပြည်ထောင်စုနဲ့အထိမ်းအမှတ်အနေနဲ့လွတ်ငြိမ်းချမ်းသာခွင့်ပေးမယ်လို့ကြေညာထားတာကြောင့်အင်းစိန်ထောင်ရှိမှာမိသားစုဝင်အချို့လာရောက်စောင့်ဆိုင်းနေကြပါတယ်။တနိုင်ငံလုံးအတိုင်းအတာအပြင်အကျဉ်းထောင်တွေကနေအကျဉ်းသား814ဦးလွှတ်ပေးမယ်လို့ကြေညာထားပြီးတော့ဘယ်သူဘယ်ဝါတွေပါတယ်ဆိုတာကိုတော့အခုချိန်အထိမသိရသေးပါဘူး။ဒီကနေ့လွန်ငင်းစီရင်မှာပုံမှန်905ကနဲ့အမှုဖွင့်တရားစွဲဆိုခဲ့ပြီးတော့ပြစ်ဒဏ်3နှစ်စီချမှတ်ခံထားရတဲ့နာမည်ကြီးအမှုပညာရှင်တချို့လည်းလွတ်မြောက်မယ်လို့သတင်းတွေထွက်ပေါ်နေတာရှိပါတယ်။ဒါပေမဲ့မိသားစုဝင်တွေကတော့အခုချိန်အထိဘာမှအဆက်အသွယ်မရသေးဘဲနဲ့ဒီသတင်းတွေကိုအတိမပြုနိုင်သေးဘူးလို့ဆိုရှယ်မီဒီယာကနေတစင်အသိပေးထားတာရှိပါတယ်။